ကျွန်တော်နာမည်တန်စင်ပါကျွန်တော်ကတော့မြန်မာနိုင်ငံကနေဆိုဝက်စ်မှာလာပြီးပညာသင်ကြားနေတဲ့ကျောင်းသားတယောက်ဖြစ်ပါတယ်ကျွန်တော်ကမြန်မာနိုင်ငံမန္တလေးမြို့ကမန္တလေးမြို့မှာမွေးပါတယ်အဲဆိုဝက်ဆိုတာက School of Oriental and African Studies လို့အင်္ဂလိပ်လိုခေါ်ပြီးအရှေ့တိုင်းဘာသာရပ်နဲ့အာဖရိကတိုက်ရှိဘာသာရပ်များကိုသင်ကြားပေးနေတဲ့ကျောင်းတစ်ခုဖြစ်ပါတယ်ဆိုဝက်ဆိုဝက်စ်မှာကျွန်တော်ကတော့မီဒီယာဘာသာကိုပညာနေတဲ့ကျောင်းသားတယောက်ဖြစ်ပါတယ်ဆိုဝက်စ်မှာကဘာရဲ့ရက်ကနေနိုင်ငံတော်တော်များများကကျောင်းသားတွေလာရောက်ပြီးတော့ဘာသာစကားမျိုးစုံကိုလေ့လာနေတဲ့နေရာတစ်ခုလည်းဖြစ်ပါတယ်